မင်္ဂလာပါရှင်2024ခုနှစ်ဧပြီလ3ရက်နေ့အတွက်မိုးလေဝသနဲ့ဆလားဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဆလားဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်အခြေအနေများမှာစကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယံမှ4ဒီဂရီဆယ်စီယံအထိနဲ့ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆယ်စီယံပိုခဲ့ပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာဧပြီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်ယောအလိုက်ထူကြတဲ့နေပူချိန်အခြေအနေများမှာချောင်းမြို့မှာ45ဒီဂရီဆယ်စီယံ၊မြောင်ဦးမြို့မှာ44ဒီဂရီဆယ်စီယံနဲ့မြင်းချမ်းမြို့၊မင်းဘူးမြို့နဲ့ဆင်းဖြူကျွန်းမြို့တို့မှာ43ဒီဂရီဆယ်စီယံစီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာပူတောင်မြို့နဲ့မချမ်းမောမြို့တို့မှာ3.1 လက်မစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနားခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကြံဒေသတွေမှာတိမ်တင်းတင်းဖြစ်တော်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယောင်းနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအတင်းတင်းရှိပါမယ်။လှိုင်းမြင်မှာမြမကင်ရက်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ဆုံးရွာနိုင်ပြီးရခိုင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာတိမ်တင်းတင်းဖြစ်ထွန်းကောင်းမကွေးတိုင်းဒေသကြီး၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးနဲ့ရခိုင်တိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တနိတာကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ในพิธีนี้นี่จะไหวจวนมันจะเป็นในที่มลิวดาเชนีขมาจามาเด่นเด่นเด่นพิธีมาเมงอันนี้ส่งปุจัยมาลิเซดิกรีเซซีเอเดียลิดิการีฟาริไฮน์เองอันนี้ส่งปุจัยมานัสชาวดิกรีเซซีเอคนนัสกูดิการีฟาริไฮน์ชินายมาเองจากคำพูดนี้นี่จะไหวจวนมันจะเป็นในที่มลิวดาเชนีขมาจามาอันนี้อาพีตายาบามิงอันนี้ส่งปุจัยมาเลยลิเซดิกรีเซซีเอเดียลิดิการีฟาริไฮน์เองอันนี้ส่งปุจัยมานัสนิดิกรีเซซีเอคนนัสนิดิการีฟาริไฮน์ชินายมาเองแมดลีมิวเนนีดาวายจอยมันนับเพียงมันนาทีมูลิวดาเชนีขมาจามาเดินเดินเดินพิโรมาเมงอเมียซงปูใจมาลิซันเนดิกรีเซซีเอเดียชิดิกรีฟาริไฮน์เนงอเมียซงปูใจมานัสชาวดิกรีเซซีเอคนัสกูดิกรีฟาริไฮน์ชินายมาเองนาวนี้จอยขมาจามยานีเนการงสกันนีดาจีมะกุรันนีดาจีแมดลีนีดาจีเนปิโรปะกุรันนีดาจีเชนปีเนกี่ยปีเนเน่กี่ยปีเนโรมาเนี่ยปูใจมีอันเองเงยตัวนี้บ้างไหมอะคุณเดมยากันละก็รอที่กันเองมูลนิธินายเจนอบยันเน่มูลิวดานเน่สลาบีราดเรียมยาเว็บเสบาริงก็ใช่เนี่ยพี่อาจารย์มาชนะจาวาดิชิน